မင်္ဂလာပါဒီနေ့ကတော့စိန်သူကရွှေပြည်ကပြမှာကတော့ပန်းရှိသူလက်ကောက်လေးတွေဖြစ်ပါတယ်ဟိုဖက်လိန်ဒီဖက်လိန်ပေါ့သူကဘေးလိန်ညာလိန်လိန်ထတာဆက်ပြရလေးကတော့နှစ်မျိုးလေးပေါ့အပြောင်လေးရယ်မြောင်းလေးကိုဖြားထားတာလေးပန်းရှိသူလက်ကောက်လေးဘေးတယ်ပါစင်ငါဘေးရယ်ဒီဇိုင်းအတိုက်လေးတွေမှာဝါရှင်တဲ့ဟိုဘယ်လိုပြောမလဲအသေးရှိသူတွေတွေပေါ့ဒီဇိုင်းတိုက်ရှိသူတွေအတွက်ပန်းရှိသူလဲကလို့ခေါ်ပါတယ်လာတယ်နော်အယောင်လေးတစ်ချက်ကြည့်လိုက်ပါအောင်တူတူလဲတယ်သူကမှုံလေးလေးပါတယ်ကြားလေးကိုဖြတ်ထားတာတူတူလဲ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 တောင်းနေတာပေါ့နော်ပန်းရှိသူလဲကောက်လို့ခေါ်ပါတယ်ဒီလဲကောက်ကတော့ဒါတော့စိန်သူခွားရဲ့ favorite အလင်းစိန်တောင်းအရန်လောက်ရတယ်ဒီလဲကောက်လေးတွေကဘိုက်သားတွေစီးဆက်ပြတ်တဲ့ဒီကောင်လေးရလို့ရှိရင်ဒါကတော့တချို့ရလို့ရှိရင်ဘိုက်ကိုဆက်ပြတ်ရတာမကြိုက်လို့ရှိရင်တော့စဲမပြားပြင်းနေအဲလို့ရပါလေကိုကြိုက်တယ်လို့မှားလို့ရတာပေါ့နော်အဓိကကတော့အလိန်စိန်တောင်လို့ခေါ်ပါတယ်ရွှေရှင်၄ပေးတယ်ပါလက်တိုင်းက၂လက်မ၆ပေးရွှေရည်က၅ပေးကြီးပါအရင်လောက်ရတယ်နော်ဒီစိန်တောင်လေးတွေလေဟိုဘယ်လိုပြောမလဲတဆိုင်ကမဟုတ်တဆိုင်ကလောက်ရတဲ့အထည်တွေပေါ့အဲယုံယုံကြည်ကြည်နဲ့စင်သူခွားပရင်ကိုအလောက်ပေးကြတဲ့ရွှေဆိုင်တွေ online shopping တွေအဲတူဒီအပြင်ကတော့ဖန်တယ်အားလုံးလေးကျေးဇူးအများကြီးတင်ပါတယ်စင်သူခွားလက်ရလေးတွေကိုသဘောကျလို့ရှိရယ် site တိုင်းရအားလို့ရပါတယ်အဲပို့တယ်ဗီဒီယိုတွေတင်လို့ like ရရှင်းနဲ့ကူညီဝမ်းရပေးသူအားလုံးကိုလည်းကျေးဇူးအများကြီးတင်ပါတယ်နော်ကြိုက်တဲ့ design ရှိလို့ရှိရယ်စင်သူခွားပရင်ကိုမေးမြန်းပြီးတော့အားလို့ရပါတယ်အကောင်းဆုံး closer ပြီးတော့ထောက်လောက်ပေးနေပါတယ်ခင်ဗျာ